ကျွန်တော်ကပြားရည်လေနောက်တစ်ခါအသားရှိတဲ့ Neosporin ဆေးတွေသုံးမနေနဲ့ကျွန်တော်ကသာသုံးလိုက်ကျွန်တော်ကနှစ်ပေါင်းထောင်ကြီးကတည်းကတဘာဝပိုးသက်စေအဖြစ်နာမည်ကြီးတာနော်ဟိုင်းကျွန်တော်ကငပြောကွာမှာကျွန်တော်ရဲ့အတွင်းသားလေးနဲ့ခင်ဗျားသွားတွေကို9မိနစ်တော့ပူပေးကြည့်ကျွန်တော်ထဲမှာပါတဲ့ပိုတက်ဆီယမ်နဲ့မက်ဂနီဆီယမ်တွေကသွားပေါ်ကအညစ်အကြေးတွေကိုဖယ်ရှားပေးပါကျွန်တော်ကအုံးစီပါလက်သေးပေးကအသားပဲ့တာတွေခဏခဏဖြစ်နေလားခင်ဗျားရဲ့ cutie ခါတွေ6တွေ့နေလို့ဗျာကျွန်တော်ကခင်ဗျားရဲ့ဥယေပြားပါအခုတော့6တွေ့ရားရန်ပြီးဘောက်ထွက်နေပြီကောင်းမလျှော်ခင်ခင်ဗျားရဲ့ရှမ်ပူတွေကို tea tree oil 30လောက်ထည့်ဆမ်းပါကျွန်တော်ကအုံးစီပါပဲခင်ဗျားဥယေပြားကအရန်ချောက်နေလို့ဘောက်တွေပို့ဆိုးနေတာကောင်းမလျှော်ခင်တညချိုးပြီးကျွန်တော်ကိုနည်းနည်းစီနှိမ့်နေပေးထားကျွန်တော်ကတညလုံးအမြင့်ထိစိတ်ဝင်ထွားမှာကျွန်တော်ကပန်းတီးရှာလကားရဲ့ apple cider vinegar ဗျခင်ဗျားဥယေပြားရဲ့ pH level မညီညွတ်လို့ဘောက်တွေမပြောက်တာကျွန်တော်ရဲ့ရေရဲ့အချိုးကျယောဂီဥယေပြားပေါ်လောင်းချလိုက်ကျွန်တော်က aspirin ဆေးပြားပါခင်ဗျားကိုနှစ်ပြားလောက်အမုံကြည့်ပြီးခင်ဗျားရှမ်ပူထဲရောလျှော်လိုက်ကျွန်တော်ကခင်ဗျားရဲ့ရေပန်းကောင်းပဲနေ့တိုင်းရေပိုးတွေနဲ့ဥယေပြားကိုထိုးနေပြီးဘောက်မပြောက်ဘူးဆိုပြီးလာညှိမနေအောင်ညာတခြားသူတွေတရားဒီဗီဒီယိုလေးကို share ပေးအောင် info hub စုံလေးကိုလည်း follow လုပ်ထားအောင်နော်